မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ4ရက်နေ့ရက်နေ့လည်ကသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မှုမှုပါရှင်မြင်းမှုမြို့နယ်မှာအကြံဖတ်စစ်ရှုံးကောင်စီတပ်ကိုနိုင်ဆွဲတိုက်ခိုက်ခဲ့ရာစစ်ရှုံးကောင်စီဘက်က2ဦးသေဆုံးပြီး6ဦးဒဏ်ရာရရှိသွားပါတယ်ရှင်ဖာပုံခရိုင်ကတိုက်ပွဲတွေမှာစစ်ရှုံးကောင်စီတပ်ရင်းမှုအပါအဝင်84ဦးသေဆုံးကြောင်း KNU ကထုတ်ပြန်ထားပါတယ်စစ်သား33ဦးသေဆုံးပြီး43ဦးအရှင်ဖမ်းမိနိုင်ခဲ့တဲ့ဥတလင်တိုက်ပွဲမှာထွက်ပြေးသွားသောစစ်သားတအူးကိုထပ်မံဖမ်းဆီးရရှိပါရယ်ရာဇဝဲမှုနဲ့တရားစွဲခံထားရတဲ့သူတွေစစ်မှုထမ်းရင်အမှုမှကင်းလွတ်ခွင့်ပေးမဲ့ဥပဒေကိုရုရှားသမ္မတပူတင်ကလက်မှတ်ရေးထိုးလိုက်ပါရယ်ရှင်ဒီသတင်းနဲ့အတူဒီကနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းမြင်းမှုမြို့နယ်မန္တလေးမုံရွာလမ်းမပေါ်အလကပကျေးရွာအနီးတွင်စကိုင်းမြို့ဘက်မှမုံရွာဘက်ကိုမောင်းနေလာတဲ့အကြံဖတ်စစ်ရှုံးကောင်စီရဲ့ကား6စီးပါးရင်တန်းရဲ့လေးစီးမြောက်ကားကိုမိုင်းနှလုံးဆွဲတိုက်ခိုက်ခဲ့ရမှာစစ်ရှုံးကောင်စီတပ်သားဘက်က2ဦးသေဆုံးပြီး6ဦးဒဏ်ရာရရှိသွားပါတယ်ရှင်။ဒဏ်ရာရရှိသည့်စစ်ရှုံးကောင်စီတပ်သားတွေကို6ဦးဆေးရုံသို့ပို့ဆောင်ပေးခဲ့တော်လဲခြေပြက်လက်ပြက်ဒဏ်ရာအပြင်အထံ2ဦးကိုမုံရွာဆေးရုံသို့လွှဲပြောင်းပေးခဲ့တယ်လို့ဆိုပါတယ်။မိုင်းဆွဲခံရမှုကြောင့်အထိနာသွားသည့်အကြံဖတ်စစ်ရှုံးကောင်စီတပ်သားတွေကအနီးနားပတ်ဝန်းကျင်နဲ့မရှမ်းရွာဘက်ကိုလက်နက်ငယ်များဖြင့်15မိနစ်ခန့်ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရပါဗျ။အဆိုပါတိုက်ခိုက်မှုကို6ဦးမြို့အခြေဆိုင်ဘာမာ Liberation Democratic Front တပ်ခွဲအညာမိုင်းနဲ့ဒေါင်းမြင်တပ်ဖွဲ့တို့မှပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ၅ထိန်းချုပ်နယ်မြေမှာစစ်ကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNN ပူးပေါင်းတပ်တွေစတင်ဘာလကဖြစ်ခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီဘက်ကတပ်ရင်းမှုတအုပ်အပါအဝင်84ဦးသေဆုံးခဲ့တယ်လို့ KNU မှုဒရော့ခရိုင်ကအောက်တိုဘာလ3ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။ကရင်ပြည်နယ်ဖားပုံခရိုင်မှုဒရော့ခရိုင်မှာစတင်ဘာလ3ရက်နေ့ကနေ30ရက်နေ့အထိတစ်လအတွင်း KNN ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲ144ကြိမ်ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကတပ်ရင်းမှုတအုပ်တပ်ခွဲမှု2ဦးနဲ့ဒုတက်ခွဲမှုတအူးအပါအဝင်84ဦးသေဆုံးခဲ့ပြီးတရင်မှုတအူးအပါအဝင်42ဦးထိခိုက်ဒဏ်ရာရရှိကြောင်းဖော်ပြထားပါတယ်စတေမာလာအတွင်းစစ်ကောင်စီကလက်နက်ကြီးနဲ့အလုံးတရာနီးပါးပစ်ခတ်ခဲ့ပြီးဒီတိုက်ခိုက်မှုတွေကြောင့်အရက်သားတအူးသေဆုံးခဲ့ပြီး5ဦးထိခိုက်ဒဏ်ရာရရှိတယ်လို့လည်းဆိုပါတယ်အော်တိုဘာလာ၂ရက်နေ့ကလည်းဖာပုံမြို့ရက်ကွက်တင့်နဲ့နှစ်အတွင်းစစ်ကောင်စီဘက်ကလေကြောင်းကနေဘုံကျဲထားကြောင်းအသက်50အရွယ်ကလေး6ယောက်မိခင်နော်ဟဲခုတည်ဆုံးခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်ရှင်ဆက်လက်ပြီးစကိုင်းတိုင်းဘူးတလီမြို့နယ်တွင်စစ်ကောင်စီတပ်ဖွဲ့ဝင်33ဦးတည်ဆုံးပြီး43ဦးအရှင်ဖမ်းနိုင်ခဲ့သောဘူးတလီတိုက်ပွဲမှာထွက်ပြေးသွားသောစစ်သား2ဦးကိုအရှင်လက်ရထပ်မံဖမ်းဆီးရရှိကြောင်းဒေသတော်လှန်ရေးသတင်းရင်းမြစ်တွေကပြောဆိုပါတယ်စက်တင်ဘာလ30ရက်နေ့မှာစကိုင်းတိုင်းဘူးတလီမြို့နယ်ကရောရွာရဲကင်းမှာဘူးတလီတို့ပြန်လာတဲ့ဗိုလ်မှူးကျော်တင့်ခမာယ106ဦးဆောင်သောခမာယ106ခမာယ309ခမာယ16ခလာယ229ပူပေါင်းအင်အား85ဦးပါစစ်ကြောင်းကိုစီပါရွာအနောက်တောင်ဘက်တွင်ပြည်သူ့ကာကွယ်ရေးတပ်မတော်နှင့်ပူပေါင်းတပ်တွေကစောက်ကြိုတိုက်ခိုက်ခဲ့ရာစစ်တပ်ဘက်က33ဦးသေဆုံးပြီးဗိုလ်ကြီး2ဦးအပါစစ်တပ်ပန်း43ဦးဖမ်းဆီးရရှိခဲ့ပါသည်အဆိုပါတိုက်ပွဲတွင်စစ်ကောင်စီတပ်သား9ဦးထပ်မံထွက်ပြေးလွတ်မြောက်သွားခဲ့ပြီးထွက်ပြေးလွတ်မြောက်သွားတဲ့စစ်သားတွေထဲကတအူးကိုမနေ့ကဖမ်းဆီးရရှိတာဖြစ်ပါတယ်။အော်တိုဘာလ၂ရက်ကဖမ်းမိတာဗျ။ဒီကောင်ကဆေးကြောင်နေတာ။လူစိမ့်မို့ဖမ်းပြီးစစ်ကြည့်တော့ပူတလင်တိုက်ပွဲကလွတ်လာတဲ့ကောင်ဆိုတာသိရတာလို့ဒေသခံရက်ကြီးပကဖတအူးကပြောဆိုပါတယ်။ပူတလင်နယ်တိုက်ပွဲမှာလွတ်မြောက်ခဲ့ပြီးယခုဖမ်းဆီးရမိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်မှာစိတ်ပုံမှန်မဟုတ်ဘဲအယူတယောက်လိုဖြစ်နေကြောင်းသိရပါတယ်။လက်တလောစစ်ကြောင်တစ်ခုလုံးရှုံးနေသွားသဖြင့်စစ်ကောင်စီကပူတလင်နယ်အတွင်းတိုက်လေရင်ဖြင့်ဘုံကျဲတိုက်ခိုက်မှုများလှုပ်ဆောင်နေကြောင်းသိရပါရဲ့ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရာဇဝဲမှုနဲ့တရားစွဲဆိုခံရသူတွေကစစ်မှုထမ်းမဲ့ဆိုပါက၎င်းတို့ရဲ့အမှုကိုပိတ်သိမ်းပြီးပြည်ထောင်ကင်းလွတ်ခွင့်ပေးမဲ့ဥပဒေကိုရုရှားသမ္မတဗလာဒီမာပူတင်ကလက်မှတ်ရေးထိုးလိုက်တယ်လို့သိရပါရဲ့ယူကရိန်းကျူးကျော်စစ်3နှစ်နီးပါးရှိလာတဲ့အချိန်ရုရှားနိုင်ငံကစစ်အာလိုအပ်ချက်မြင့်မားနေချိန်မှာဒီဥပဒေကိုအတည်ပြုပြဋ္ဌာန်းလိုက်တာဖြစ်ပါတယ်ကျောင်းတင်စစ်ဆေးခံရသူတွေကစစ်တပ်မှစစ်မှုထမ်းဖို့စီရင်ပေးပါကပြည်ထောင်ကင်းလွတ်ခွင့်ပြုကလွတ်ပေးနိုင်တယ်လို့အဆိုပါဥပဒေကဆိုပါတယ်
ဆောင်ဆန်းစစ်ဆေးခံရရပေမဲ့တရားရုံးကိုမရောက်တဲ့တနင်္လာရှိသူတွေရဲ့အမှုကိုဆိုင်းငံ့နိုင်တယ်လို့ဥပဒေကဖော်ပြပါတယ်။ဥပဒေအရစစ်မှုထမ်းစည်ရင်းသွင်းသူတွေဟာအသက်အရွယ်သို့မဟုတ်ကျန်းမာရေးအခြေအနေသို့မဟုတ်ဆေးအုပ်ချုပ်ရေးကုံဆုံးပါကသူ့ရဲ့ပြစ်ဒဏ်သို့မဟုတ်တရားစွဲဆိုခံထားရတဲ့အမှုတွေကိုပြက်ပြပေးနိုင်ပါတယ်။ရုရှားစစ်တပ်ရဲ့အင်အားတသိန်း၈000ကျော်မြင့်မှု
ားမယ်လို့သူကဆိုပါတယ်ရှင်ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်နိုင်ငံတော်ကိုသူစစ်ချမည်